ီနေတဲ့အမကြီးကခလေးရဲ့ရှင့်ရဲ့သားပဲရှိသေးတယ်။အဲ့လိုမျိုးပြီးတော့ဟို3လခလေးလေးတမီလေးဆိုလို့ရှိရင်ကိုမျက်စိရှိမှပဲမျောသွားတော်သေးရဲ့အဲ့မှာဆယ်ရဲ့ကဲဆယ်နဲ့လှမ်းဆွဲလိုက်လို့မိလို့လေဒါပေမဲ့အဲ့လိုမမိပဲနဲ့အသက်ဆုံးမသွားသူလည်းအများကြီးပဲကဲတင်ပေးတဲ့သူရဲ့ကောင်းနေအကုန်လုံးဒီကနေပြောင်းမှကျွန်တော်ဘဝကာရမပြုပါလေပြီးတော့ဒါတော့ရေဘေးတင်တဲ့ဒေသတွေကနေပြီးတော့မှหนีထားတဲ့ဒီကောင်မှမိဘဘဝတွေအားလုံးလည်းကြမ်းကြမ်းမှမှလည်းဒီကက်ဆိုးကြီးကိုကျော်တော့နိုင်မှာဆိုတော့ကျွန်တော်ဒီကနေပြောင်းမှဆုတောင်းပါတယ်ဟုတ်ကဲ့နေအောင်မပြစ်နိုင်အောင်တချို့ဆိုနွားပိုင်တဲ့သူဆိုလို့ရှိရင်နွားနဲ့သူတို့ရဲ့လေလေးနဲ့ကိုမထားခဲ့နိုင်ဘူးအဲ့တော့ကဲလို့ရတဲ့ခြေနေတွေမှာတော့ခေါ်တဲ့သူတွေရှိတယ်ဒါပေမဲ့သူတို့တွေကမလိုက်ဘူးမလိုက်ဖဲနဲ့မှကြံခဲ့လို့တကယ်တကယ်ရေရမ်းတက်လာတော့အသက်ဆုံးမသွားတဲ့သူတွေရှိတယ်ဒါတော့ရေဘေးမတိုင်ခင်ပေါ့နော်မိုးတွေစရွာတဲ့ချိန်တွေမှာမျိုးတို့ကနေပြီးတော့ရောက်နေကြတာအဲ့တော့နေပြီးတော့ဒီ line ပေါ်မှာတက်လာတဲ့ချိန်တော့မှရေကြီးနေပြီဆိုတာလည်းသိရတယ်ဒါပေမဲ့အဲ့ချိန်မှာကျတော့မိုးတွေအရင်ရွာနေတော့ကိုယ်တွေလည်းဘာမှမလုပ်နိုင်သေးဘူးပြီးတော့အဲ့ချိန်မှာလေတညလုံးတစ်နေ့လုံးနေရွာတာအဲ့လိုမိုးရွာဆိုမိုးသားတွေပဲရွာတဲ့ခါကျတော့လေဆူတောင်းရတယ်မလားမိုးတွေထမ်းရွာပါနဲ့တော့လူတွေဒုက္ခရောက်နေပြီအဲ့လိုမျိုးတောင်ပါးစပ်ကနေထုတ်ပြောပြီးတော့မှဟွာဖြစ်ရတဲ့အထိကိုမိုးကရွာတာတော်တော်လုံကြုံတဲ့နေရာမှာနေတာတော့မှအဲ့မိုးအင်အားဘလောက်များလဲဆိုတာအဲ့လိုမျိုးကိုထုတ်ပြီးတော့ကိုပြောရဟုတ်တယ်အဲ့လိုဆိုတော့ပြီးတော့ကိုကလည်းအဲ့ဒီမှာရှိနေတဲ့အချိန်နဲ့ဖြစ်သွားတော့ပြီးတော့နေပြီးတော့မှရှိရဲ့မောင်လေးညီမလေးကလည်းရာပြည့်ကဖေးဆိုပြီးတော့မှဖွင့်ထားတယ်မြန်မာမောင်လေးညီမလေးတွေအဲ့တော့အဲ့မှာရှိရဲ့မိသားစုတွေအကုန်ပေါင်းပြီးတော့မှကိုရဲမြို့ပေါ်မှာပဲရှိနေတော့လေချက်ချင်းသွားပေးနိုင်တဲ့အခါကျတော့အလှူရှင်တွေလည်းရှိလာတဲ့အခါကျတော့သွားလှူဖြစ်တာပထမဆုံးတစ်ရက်ကတော့နေကင်းဘက်ကိုအဲ့ဒီဆိုင်မှာတခြားအလှူဖွဲ့တွေလှူတယ်ပေါ့နော်ညနေစာကိုကျတော့မြန်မာတို့မောင်နှမတွေစုပြီးတော့မှလှူတယ်အဲ့ဒီတော့ချက်ချင်းလိုအပ်တဲ့ဟာကျတခါတည်းစားလို့ရတဲ့ဟာဆိုလေကြာကြာညောသွားလှူတာမြန်မာတို့သွားတဲ့အချိန်၈နာရီ၈နာရီခွဲလောက်ရောက်သွားတဲ့အချိန်မှာလေသူတို့တွေကလေဘူးဝေးလိုက်တာနဲ့ချက်ချင်းစားဘူးတွေဆိုလုံးဝအပြောင်းဒါညက်နေစားလဲကျွေးပြီးပြီနော်ဝေးလိုက်တာနဲ့ချက်ချင်းပြောင်းအဲ့လိုဆိုလေကြည့်ပြီးတော့ဆက်စားဖြစ်ချင်းကာလာဆိုတော့သူတို့တွေထဲမှာဟိုအစားမစားခဲ့ရတဲ့သူတွေလည်းရှိမယ်ဒါမှမဟုတ်လို့ရှင်လဲအဲ့ဒီမှာနေပြီးတော့မှဟိုအဆင်မပြေတဲ့သူတွေလည်းရှိမယ်ပေါ့နော်ပြီးတော့နေရာကလည်းအကုန်လုံးစုပြီးနေရတာလေပြီးတော့စိတ်မောလူမောဖြစ်ခဲ့တဲ့သူတွေလည်းဖြစ်မှာပေါ့နော်အဲ့လိုမျိုးတွေတွေ့ခဲ့ရတယ်ပြီးတော့ပီတီဖြစ်ရတာအချိန်လို့ပီတီကိုမတွေးနိုင်ဘူးသိလားဘာဆိုလေအကုန်လုံးကတော့ကားတွေပဲမျိုးလုံးမမြင်တဲ့သူတွေနေဖြတ်နေတဲ့သူတွေပြီးတော့ဒီခလေးလေးလေရှစ်ခလေးမွေးပြီးမိနေတဲ့အမကြီးကခလေးရဲ့ရှစ်ရဲ့သားပဲရှိသေးတယ်အဲ့လိုမျိုးတွေပြီးတော့ဟို3လခလေးလေးတမီလေးဆိုလို့ရှိရင်ကိုမျက်စိရှိမှပဲမျောသွားတော်သေးရဲ့အဲ့မှာဆယ်ရဲ့ကဲဆယ်နဲ့လှမ်းဆွဲလိုက်လို့မိလို့လေဒါပေမဲ့အဲ့လိုမမိပဲနဲ့အသက်ဆုံးမသွားသူလည်းအများကြီးပဲအဲ့ချိန်မှာသူတို့ကိုကြည့်ပြီးတော့ကိုရေကပီတိတွေဘာတွေမဟုတ်ဘူးအော်ဒုက္ခပါပဲဘလို့ပြီးတော့ဆက်ပြီးတော့လောက်ရမလဲဆိုတော့ကိုနေတော်အဲ့လိုဖြစ်နေတာသူတို့တွေလည်းအဲ့လိုပဲဖြစ်မှာပဲဟိုကိုနေခဲ့ရတဲ့ဒီတဘွာလုံးစားနေချင်းညာချင်းရုပ်ကြီးပျောက်သွားတာလေလုံးဝပျောက်သွားပြီးတော့မှဟိုအလှရှင်တွေပေးတဲ့ဟာဟိုအဲ့လိုနေနေရတဲ့စားနေရတဲ့ပြီးတော့အဲ့လိုမျိုးဆိုတော့လေတောကတွေအများကြီးရှိမှာကိုဝန်တွေလည်းအများကြီးပဲအဲ့မှာအဲ့လိုတလခလေးလေးတွေအဲ့လိုဘုန်းကြီးကျောင်းမှာနေရတယ်အဲ့ဒီလူကယ်ထားတဲ့နေရာတွေမှာနေရတယ်မိတို့ဟိုတော့လူ2000ကျော်ကပါလေအဲ့အဲ့နေရာ2200ရှိတယ်အဲ့ထက်လာအောင်မှာဘုန်းကြီးကျောင်းမှာဆိုလို့ရှိရင်လေလူ900လူ100လူ400အဲ့လိုမျိုးတွေကလေအစုစုတွေနဲ့အများကြီးပဲဒုက္ခတွေလေရောက်ကြတာဆိုတာအဲ့လိုမျိုးဒုက္ခရောက်တဲ့ဒီ area ကအရန်ကျဲတဲ့ခါကြတော့ဟိုကျွန်တော်တောက်လျှောက်ပြောနေတယ်လို့ပဲဒီရေဘေးပြီးသွားရင်တော့မှပြန်လဲထူထောင်ဖို့ကအဲ့ထက်ကိုနှစ်ဆသုံးဆလောက်ပို့ပြီးတော့မှခက်ခဲတဲ့အတွက်ကြောင့်မလို့တော့ရှိစရာမယ်အင်အားတွေအများကြီးလိုတာပေါ့နော်အရင်ဆုံးကိုကျော်ဒီနေရာနေပြီးတော့မှပြောနေတာပထမဆုံးရေတက်လာတဲ့ရေကြီးတဲ့အချိန်မှာလူတွေကိုတကယ်လူသားချင်းစိတ်အပြည့်နဲ့ဒါပရဟိတစိတ်ကိုရှင်းနှန်းထားပြီးတော့မှအသက်တည်ဆုံးသွားတဲ့ပရဟိတသမားတွေရှိတယ်ဟုတ်တယ်ကဲတင်ပေးတဲ့သူရဲ့ကောင်းတဲ့အကုန်လုံးဒီကနေပြီးတော့မှကျွန်တော်ဘဝကာရမပြုပါလေပြီးတော့ဒါတော့ရေဘေးတင်တဲ့ဒေသတွေကနေပြီးတော့မှหนีထားတဲ့ဒီကောင်မှဒီဘဘဘွားနဲ့အားလုံးလည်းကြမ်းကြမ်းမှမှလည်းဒီကက်ဆိုးယူကျော်လွားနိုင်မှာဆိုတော့ကျွန်တော်အားလုံးဒီနေ့ဒီမှာဆုတောင်းပါတယ်ဟာတကယ်ဟိုတသက်လုံးတိဆောက်လာခဲ့ရတာဟာမနည်းဘူးလေနော်အဲ့တော့ဟိုတချို့အသက်ကြီးရဲ့ဘိုးဘွားတွေအန်တီတွေကြတော့သူတို့ရဲ့နေရောင်မပြည့်နိုင်အောင်တချို့ဆိုနွားပိုင်တဲ့သူဆိုလို့ရှိရင်နွားနဲ့သူတို့ရဲ့လေလေးနဲ့ကိုမထားခဲ့နိုင်ဘူးအဲ့တော့ကယ်လို့ရတဲ့ခြေနေတွေမှာတော့ခေါ်တဲ့သူတွေရှိတယ်ဒါပေမဲ့သူတို့တွေကမလိုက်ဘူးမလိုက်ဖဲနဲ့မှကြံခဲ့လို့တကယ်တကယ်ရေရမ်းတက်လာတော့အသက်ဆုံးမသွားတဲ့သူတွေရှိတယ်တချို့ကကြာလဲလိုက်တယ်မလိုက်ဘူးကိုမဟုတ်တော့ဘူးရတယ်ငါဒီအိမ်နဲ့ငါနဲ့ပဲတူတူပဲဟိုသွားလိုက်တော့မယ်ဆိုတဲ့ဟာမျိုးတွေလည်းရှိတဲ့ခါကြတော့လေဟို
နားလည်ပါတယ်တသက်လုံးတိဆောက်လာခဲ့ရတဲ့ဟာတွေဒီအိမ်တလုံးဖြစ်လာဖို့ဆိုတာလည်းမလွယ်ဘူးဒီနွားတကောင်ဖြစ်လာဖို့ဆိုတာလည်းမလွယ်ဘူးဆိုတာနားလည်ပေမဲ့လူသားအသက်ရှိနေသေးရဆိုလို့ရှိရင်တော့အကုန်လုံးပြန်တိဆောက်လို့ရတဲ့အခါကျတော့တချို့ဟိုအစွဲအယံရှိတဲ့သူတွေလည်းတိတ်ပြီးတော့မှဟိုခေါင်းမမာပဲနဲ့ပေါ့နော်ကိုယ့်ရဲ့လောရလောကြောင်းလေးကိုလည်းနေစေချင်ပါတယ်လို့ဒါဆရာလောက်တာလည်းမဟုတ်ပါဘူးတကယ်ကိုလေမြင်ရကြားရတဲ့ဟာတွေကလေဟိုရှိနေတဲ့အခါကျတော့လေနော်ပြီးတော့တကယ်လည်းထားတကယ်ဖြစ်တော့လည်းထားခဲ့ရတာထားခဲ့ရတာအဲ့တော့ပူဒုက္ခရောက်တော့ဒုက္ခရောက်မှချင်းသူကိုယ်ကပူပြီးတော့ဒုက္ခရောက်သွားတာပေါ့နော်အဲ့လိုမျိုးဆိုတဲ့အခါကျတော့ကျွန်တော်တို့တွေမပေါ်ဆာပဲနဲ့ကျူတင်ပြင်ဆင်ခြင်းရတဲ့အချိန်မှာငါတို့တော့မဖြစ်ပါဘူးငါတို့နေရာတော့မဖြစ်ပါဘူးခုနကညီမလေးတယောက်ပြောတယ်သမီးတို့နေရာမဖြစ်ပါဘူးအဲ့လိုသမီးတို့နေရာမဖြစ်ပါဘူးလို့တွေးကြတာပဲအားလုံးဒါပေမဲ့အခုရေပေးကတ်ဆိုက်သွားတဲ့နေရာတွေအားလုံးကရေကြီးသွားတဲ့နေရာအားလုံးကအခါမှနှစ်ပေါင်း၄50အတွင်းပေါ့မဖြစ်ခဲ့ဘူးမဖြစ်ဘူးရဲ့နေရာတွေဖြစ်တဲ့အတွက်ကြောင့်မလို့တို့ကလည်းမဖြစ်ပါဘူးဆိုပြီးတော့ပဲထားတာသတိကြိုပေးတယ်နော်တပတ်လောက်ကြိုပြီးတော့သတိပေးတယ်ရေတက်နိုင်တယ်ငုံများနိုင်တယ်အဲလိုအပ်တဲ့ဒီလုံုံတဲ့နေရာတွေရွှေ့ကြပါဆိုတော့မရွှေ့နိုင်ဘူးငါတို့ကမဖြစ်ဘူးဒါတသက်လုံးဒါနှစ်၄50အတွင်းဖြစ်တာမှမဟုတ်တာဘိုးဘွားတွေကအစားပေါ့ဒါပေမဲ့တကယ်လည်းဖြစ်လည်းဖြစ်တော့အကုန်လုံးဟုတ်ကဲ့ရောက်ကုန်ပါအဲ့လိုမျိုးဆိုမပေါ်စပဲနဲ့ကြိုတင်ပြင်ဆင်ပြီးတော့မှရွှေ့ထားမယ်ပြုတ်ထားမယ်ဆိုရင်ကိုလိုချင်တဲ့ပစ္စည်းလည်းပါမယ်ကိုလည်းစနစ်တကျဖြစ်မယ်ဘာပဲဖြစ်ဖြစ်အချိန်တိုင်းဆုံးရှုံးသွားမှာပဲဆိုတဲ့အခါကျတော့ဆုံးရှုံးမှုကဘာပြင်ဆင်ကြတာလဲအနည်းတာပေါ့နော်လူတွေပြောက်လည်းပို့ပြီးတော့နေမှာအခုကျတော့ပြင်ဆင်ချိန်မရအောင်ဆိုတဲ့အခါကျတော့အကုန်လုံးနေဒုက္ခရောက်ကုန်ကြတယ်ဒါအောင်တာတကယူပြီးတော့မှနောက်ထပ်နေရာဒါမိဘပြည်သူတွေအနေနဲ့လည်းကြိုပြီးတော့ပြင်ဆင်ဖို့လိုတယ်ကျွန်တော်တို့အပါအဝင်တရားကြီးကိုမောင်းနှမတဲ့အပါအဝင်ပေါ့နော်အထူးသဖြင့်မြစ်တွေချောင်းနေတဲ့နီးတဲ့နေရာတွေပေါ့နော်အဲ့ဒါလေးတွေလည်းအခါတည်းပြင်ဆင်ထားပြီးတော့ဟိုလုပ်ပြင်ဆင်ထားပေါ့နော်အခုဟိုတည်နေဖျက်ရတာလို့ဆိုလို့ရှိရင်မိုးမရွာရင်တော့မှပဲမြင့်တက်လာနိုင်တဲ့ခြေနေရှိရဲအဲ့ပြီးတော့အဲ့ရက်ပိုင်းကကြာမုန်တိုင်းခေါ်ထားတဲ့ခြေတွေရှိတဲ့ခါကြာမုန်တိုင်းကြောင့်မိုးရွာလာပြီဆိုခြေနေကပိုဆိုးနိုင်တဲ့အတွက်ကြောင့်မလို့မပေါ်စပါနဲ့လို့ဒီနေရာနေတိုက်တွန်းချင်ပါတယ်အဲကိုကျော်ကတော့မောင်တန်ချောင်းဆိုတဲ့နာမည်နဲ့ကိုကျော်တို့ပုံနေနဲ့ဆိုင်ရီတွေပုံနေတင်ပြီးတော့မှအလူခံနေလိုက်အလူခံနေတဲ့ page ကိုတော့တွေ့တယ်ဗောနော်နောက်တဲ့ page တွေလည်းအရှိကောင်းရှိနိုင်တယ်ကျွန်တော်တို့ဒါတရားဝင်ပြောကြင်တာစနစ်လုံးနဲ့ကျွန်တော်နဲ့ကအလူမခံပါဘူးကျွန်တော်တို့လူနေတယ်ဆိုတာကမတိတဲ့လူတွေဗောနော်ကျွန်တော်တို့အဝေးတနေရနေပြီးတော့မှကျွန်တော်တို့လာပြီးလူကျင်တဲ့လူတွေဆီကနေကျွန်တော်တို့အလူလုံးဝမခံသေးပါဘူးကျွန်တော်တို့ညီကြီးကိုမောင်နှမတွေကျွန်တော်တို့ ਨੇ ဒါအပြင်မှာတိကျွမ်းပြီးသားညီကိုမောင်နှမတွေကတို့မလာနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကိုလှူတဲ့အလှူငွေတွေကျွန်တော်တို့ဆီမှာရှိတာပါတို့ရဲ့အလှူငွေတွေနဲ့ကျွန်တော်တို့ဒီလိုကတ်ဆိုင်နေတဲ့အချိန်မှာเนาะဒီထက်ပိုပြီးအကူတူတွေမရှိပါနဲ့တော့အကူတူမရှိပါနဲ့မလိမ်ပါနဲ့လို့ကျွန်တော်ပြောပြရစီမလိမ်ကြပါနဲ့เนาะမလိမ်ပါနဲ့ကိုပြူတဲ့ကံကကိုစီပဲပြန်လာမှာအဲ့ခါကြတော့မှခံနိုင်ရင်ရှိအောင်လို့လည်းစူးစမ်းထားရမယ်ဒါတော့သူများဒုက္ခရောက်နေတဲ့အချိန်မှာအပူစားတွေမျက်ရည်စားတယ်လေเนาะအားမလျှော့ပါနဲ့ကျွန်တော်တို့ဘဝအားလုံးဘာမှမရှိတော့လို့လည်းမတွေးပါနဲ့ကျွန်တော်တို့ခေးနားမှာကူညီမဲ့လက်တွေအများကြီးရှိပါသေးတယ်အဲ့တော့ရေပေးတဲ့ပြည်သူတွေအားလုံးအားတင်ထားပါကျွန်တော်တို့တွေရှေ့ဆက်ပြီးတော့မှအကောင်ဆုံးကျွန်တော်တို့လည်းစူးစမ်းမယ်အာဒီရေပေးတဲ့ပြည်သူတွေအကုန်လုံးလည်းအားတင်ထားပြီးတော့မှအကောင်ဆုံးဘဝကိုပြန်စနိုင်ဖို့အတွက်စူးစမ်းပါဖြစ်ပြီးတာတွေကတော့ကျွန်တော်တို့တွေမတက်နိုင်ဘူးအဲ့တော့စိတ်မကောင်းဖြစ်ရတယ်ဒုတော်ညာလည်းပဲရှေ့ဆက်ဖို့အတွက်ကျွန်တော်တို့ခွန်အားရလို့ရတယ်အဲ့အတွက်ကြောင့်မလို့အားလုံးရင်ဆိုင်မယ်ဗျာ fighting ကောင်းဆုံးဖြတ်ကျွန်းသားပါမယ်